သမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်၏နာမတော်များနှင့်အာမင်။ပြာခင်သည်ကျွန်တော်နှင့်ရှိပါစေ။ဆလဆွာသောညီကိုမောင်နှမပေါင်းတို့ကျမ်းစာတော်အနေနဲ့သံလူကာခန်းကြီးကိုခန်းငယ်59ခုနှစ်ကနေ60နှစ်နှစ်ဖြစ်တဲ့သခင်ဇူး၏နောက်လိုက်သို့နောက်တော်သို့လိုက်လိုသူများအကြောင်းဖြစ်ပါလေ။ကျမ်းစာကိုခဏလေးထောက်ရှုကြရအောင်။သူတို့ဒီလမ်းခရီး၌ရှင်းနေကြစဉ်လူတယောက်ကကိုရောကြွသွားမိနေရာအရရသို့ကျွန်တော်လိုက်ပါပြီဟုကိုရောအားလျှောက်လေ။သခင်ယေရှုကလည်းမြေခွေးတို့၌တွင်းရှိ၏။ကောင်းငင်ငယ်တို့၌လည်းအပိုက်ရှိကြ၏။လူသား၌မူကားကောင်းချเสียနေရာမရှိဟုသူဟာမိတ်တော်မူ၏။ကိုရောသည်ချားသောသူတယောက်ဟာငါနောက်သို့လိုက်လောဟုမိတ်တော်မူလျင်ထိုသူကသခင်ဖျားကျွန်တော်၏ဖခင်ကိုတကြိုရန်ပထမဦးစွာသွားပါရစေဟုလျှောက်၏သို့သောကိုရောကလူတို့သည်မိမိတို့လူသည်များကိုတင်ကြိုပါစေသင်မူကားသွား၍ဖျားသခင်နိုင်ငံတော်ကိုဟောပြောလောဟုသူအားမိတ်တော်မူ၏အခြားသောသူတယောက်ကသခင်ဖျားကိုရော၏နောက်တော်သို့ကျွန်တော်လိုက်ပါမည်သို့သောကျွန်တော်၏အိမ်တွင်ရှိသောသူများကိုအရင်သွား၍နှုတ်ဆက်ပါရစေဟုလျှောက်၏သခင်ယေရှုကလည်းထွန်တုံးကိုကန်၍နောက်ဟင်းကိုလှက်ချသောသူသည်ဖျားသခင်နိုင်ငံတော်နှင့်မထိုက်တန်ဟုသူအားမိန့်တော်မူ၏ဤသည်ကယေရှုသခင်မွန်မြတ်သောเทวินเดลิเตียรอบิดีฉลาสวาโดญีโกมอนมาปองดูกะเนทะคินซูเยนอกไลเมียผิดฉินโลชิยโลอาเฉ็ดเดโกทะคินซูกะป่วนป่วนลิ้นลิ้นเนปัตตะตวาดาโกจันโรตุ่ยะเรนอกปิรอเลเบตัมมาเตอูคัน6คันเก26วันนี่28มาเลเบบาเปาะทาดะเลโซรသရိသံများတွေတောင်းမှပဲမိမိတို့ရဲ့ဘဝရှင်သန်ရေးအတွက်မိမိတို့ရဲ့သားသမီးများအတွက်လိုအပ်တဲ့အရာတွေကိုဖျားသခင်ကစီစဉ်ထားပေးတယ်ဆိုတာသိရတယ်။ဟဲ့တွေမှာဥမာအဖြစ်ဟဲ့တွေမှာလည်းပဲမိမိတို့နေဖို့အတိုက်ဖြစ်အောင်လှုပ်တတ်ဖို့အတွက်ငယ်ဥတွေအောက်မကြရအောင်ငယ်ကလေးတွေပေါက်လာရင်အောက်မကြရအောင်နေဖို့ငယ်တွေလည်းစားဖို့တောက်ဖို့စသည်ဖြင့်သူတို့လိုအပ်တော်အရာကိုဒီလှုပ်ဆောင်နိုင်ဖို့အတွက်ဖျားသခင်ဟာလိုလေသေးမရှိသူကိုရည်ချင်းရောဒီလိုအပ်ချက်များတွေရောပေးထားတယ်။မြေခွေးတွေလည်းပဲဒီတိုင်းပဲ။တခြားတရိษံတွေရံကနေကာကွယ်ဖို့အတွက်မိမိတို့ဟိုးမြေအောက်တွင်းနေတူးတဲ့ကိစ္စတွေရောမိမိတို့စားဖို့ကိစ္စတွေရောအားလုံးဟာလည်းပဲသူတို့ကိုအသိဖျားသခင်ပေးထားသလိုလိုအပ်တဲ့အရာတွေကိုလည်းပဲဖျားသခင်စီစဉ်ပေးထားတာတွေ့ရဒါဖျားသခင်လောက်ကန်ပေါ်လေဒီဘောဖျားသခင်ပေးထားတဲ့เนาะအရာတွေဖြစ်ပါတယ်လို့ဆိုတော့ကသတိဆန်တွေမှာဘင်းအန်ဒရယ်အကာအကွယ်ရဖို့အတွက်နောက်ပြီးတော့အနတ်ခံတဲ့ကရိယာပေါ်လေအနတ်ခံတောင်းရန်သူရဲ့အနတ်ကိုအဝေးကနေအနံ့ရတဲ့ဒါဆွမ်းအင်တမျိုးလေးကိုလည်းပဲသရိသံမှာဒီလူတွေနဲ့ထူးခြားတဲ့ရေချင်းလေးအေးသွေးလေးလိုအပ်ချက်လေးတခုကိုဖျားသခင်ကတတ်ဆင်ထားပေးတာဆိုတာလည်းသိရတယ်ဒါတွေကိုကြည့်လို့ရှိရင်ဖျားသခင်ဟာသူဖန်ဆင်းထားတဲ့အရာတွေအားလုံးကိုစင်ဆက်မပြကြည့်ရှုတယ်စောင့်ရှောက်တယ်ကာကွယ်တယ်လိုအပ်တာများကိုဖန်တီးပေးတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ဒီပရိသတ်တွေကိုစောင့်ရှောက်ကြည့်ရှုတာနဲ့လူတွေကိုစောင့်ရှောက်ကြည့်ရှုတဲ့ပုံစံကတော့ကွာဟမှုရှိတာပေါ့လေပရိသတ်မှာကြတော့ကရုပ်ပန်းဆိုင်ရာအကာအကွယ်ပေးဖို့နော်အစိုက်တို့တွင်းတို့နေရာထိုင်ခင်းတို့လိုတယ်နော်အစားအစာတို့လည်းပဲအဲ့လိုမျိုးပေါ့လိုအပ်တဲ့လိုအပ်တဲ့ပုံစံနဲ့ဘုရားသခင်ကစီစဉ်ထားပေးတယ်သာသူတို့လိုအပ်တဲ့ဟာကိုသတိဆန်တွေအတွက်သို့တော်လည်းပဲသတိဆန်ရဲ့လိုအပ်ချက်နဲ့လူရဲ့လိုအပ်ချက်ဟာမတူတာလေးတွေရှိတယ်နော်လူတွေမှာတော့ဒါတွေဟာ
ကုနာတော့အတိတ်ဆန်တွေရဲ့လူအပ်ချက်တွေဟာလူတွေတက်ဟာအဓိကမဟုတ်ဒုတိယအဓိကနေရာလောက်မှာပဲရှိတယ်ဆိုလူတွေရဲ့လုံခြုံမှုနဲ့လူတွေရဲ့စာအုပ်နေလူအမှုအလုံးဟာပခင်စုစီမှာအလုံးရှိပြီးတာဖြစ်တယ်ဒါကြောင့်မလို့ပခင်စုကိုပိုင်ဆိုင်ထားလို့ရှိရင်လူတယောက်ရဲ့ဘဝဟာပြည့်ပြည့်စုံပြီဆိုတာကိုတော့ကျွန်တော်တို့လူသားတွေ သိထားကြရမှာဖြစ်ပါတယ်။ခင်စုကိုပိုင်ဆိုင်ထားလို့ရှင်တိုက်တာဆောက်ဦးအရေးမကြီးတော့ဘူး။သူ့စီမှာရှိတယ်။သူ့ရဲ့ရင်ခွင်ဟာတိုက်တာဆောက်ဦးထက်ပိုလုံးချုံတဲ့အေးမြတ်တယ်။အစားတော့ကောင်းအစားကောင်းတောက်ဖွယ်ဆိုတာလည်းပဲရှာဖွေစားတော့စရာပြင်ပမှန်ကြီးမလို့သူ့စီမှာရှိတယ်အားလုံးရှိတယ်။တနည်းအားဖြင့်ကျွန်တော်တို့နန်းရှင်ပြောရမယ်ဆိုလို့ရှင် ရေခဲတိတ္တာတလုံးကိုပိုင်ဆိုင်ထားတဲ့လူပေါ့လေအဲ့ဒီရေခဲတိတ္တာထဲမှာအစားတော့အားလုံးစုံစည်းကိုထွက်ထားတဲ့လူတယောက်ဟာမိမိစအားခြင်းလို့ရှိရင်ရေခဲတိတ္တာကိုဖွင့်ပြီးတော့နောက်စားခြင်းနဲ့အထုပ်ယူစားလိုက်ရုံးမရှိဘူးဒါကြောင့်အရာအားလုံးပြည့်ပြည့်စုံစုံရှိနေတဲ့သခင်စုကိုပိုင်ဆိုင်နိုင်ဖို့နော်ဒုတိယဟုတ်သူနဲ့တလုံးတဝါတွေဖြစ်နေဖို့ဒီဒါရင်ကျွန်တော်တို့မှာအရေးကြီးတယ်သို့တော
ဒီအတိတ်တွေတစ်ခုပဲဖြစ်ပါတော့เนาะယုံကြည်ခြင်းမရှိလို့ကတော့ကျွန်တော်တို့လိုပဲပူပင်တော့ကတော့ရောက်နေကြဦးမှာပဲပစာရာကိစ္စတွေဘုရားရာကိစ္စတွေဟာလားပိုက်ဆံခြင်းဝေကိစ္စတွေနေရာရှိတို့ရှိဦးလားပါ냐စသဖြင့်ပေါ့လေပူစရာတွေးနေဦးမှာပဲဒါလေအားလုံးဟာဘုရားသခင်ဘုပိုင်ဆိုင်ဘုဒီဟာအရေးကြီးတယ်ဘုရားသခင်ဒီဇင်မာသားလေအားလုံးဟာပြည့်ပြည့်စုံပြီးသား ဖြစ်တယ်ဒါကြောင့်ယဟန္တာပြောသွားတယ်လို့ပေါ့သခင်စုကိုငါပိုင်အားလုံးငါပိုင်ပြီသခင်စုကိုငါဆုံးရှုံးပြီးအားလုံးကိုပိုင်လို့ရှိရင်အားလုံးကိုငါဆုံးရှုံးပြီးဆိုတဲ့ပြောတဲ့သူတော်စင်လို့ပေါ့ဒီဟာတကယ်သူ့ရဲ့အတွေးဟာဟင်မတန်မှဝိညာဉ်မှာနဲ့ဆိုင်တဲ့အတွေးတစ်ခုဖြစ်ပါတယ်ကျွန်တော်တို့တွေရလို့ချင်မှုတွေမတင်းတယ်မှုတွေဖြစ်နေကြရတာဟာသခင်စုကိုပိုင်ဆိုင်ထားမှုနည်းသေးလို့ပ
No, Pine San China say the so in Jao Yumudi, Daria, Lomula, Kajaro, no, Dario, the Pitis on, Loyen Gayene, Lu Chinian Prebekari, Pitcher, Nangan Chinian Prebekari, Pitcher, Tajare, Bojare, Mongare, Sadipin, Dari, Alum Pitti, Garabo. It again, Rimia, no, so the Kienzu, who Pine San Tajin, the darling. Adiga, Yichiba, number Tinia, my general, Alu, Elo, Satan, Ninjame, solution, Toka, Iha, Imadan, Yinchande, Nia, Yichiba, then General Kanakana, Bioduru, Paisandri, Mwe, Chiri, Yatin, Yatite, Duriha, Badule, Soroga, Paisan, Wichi, Maluchin, Eludi, Yatin, Yatite, that is a Gali or Nenero, Senda, Chayama, Poli, no? Paisan Yatin Yatide do Paisan Paisan Tin Tide do Abadu Lesro Paisan go Malujin do be Pinine, Piame, Pimepo, Hello, Twirido, Shida. Tanya Yeni Chanza, Piota do Tundong can be the now, now let Chibu, now Malay Chibu, three Taja would be Chonoro, Piota Bare. Pay will be unbidden now the Joe Pima Lai Maru. Midazu would be a no set bima light maru, the dari da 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 lo bima light maru. Sadichin, the Kenzu noko malaike ma chahari, a yen pizzi on lo bima light maru, so that by any hard daro. The Bawa Majabu bolly, the Kenzu knowledge and their sake, Mabizo mu bolly. The solution, Belu the Ghana pian thoned hardless or Mataidamu, so that the Kuroshian edits the Ghana. ပြန်သုံးထားတယ်။ကောင်းဝင်နိုင်ငံနဲ့မထိုက်တန်ဘူးလို့တောင်းပါတယ်ပြောထားတာရှိတယ်။ဆိုဒီနေရာမှာထိုက်တန်တယ်မထိုက်တန်ဘူးဆိုတာဘာကိုဆိုလိုတာလဲဆိုကျွန်တော်တို့သိစိတ်စွာခဏလေးစဉ်းစားစီခြင်းတယ်။ထိုက်တန်တယ်မထိုက်တန်ဘူးငါသည်ထိုက်တန်ပြီလားမထိုက်တန်သေးဘူးလားဆိုတဲ့အားလေးကိုကျွန်တော်တို့ကိုကျွန်တော်တို့
变动的宣传部请来了对谁说的就是前面玻璃只有我的比如性他把了如果我们要请求的表价呢外地是吗不来弄他了都是不外地也来面包吗不来弄你的多少他了太真的了吗太真的了不他来被请求的对应对吧请求的对的看如果太太真的半山内部巴瑞比圣亚马勒但波路教他的是吧这种都话皮亚的肯也看到过谁本皮皮亚的肯也看到过谁本皮的这种西龙王嘛不来的来路吃到的吃到路面是的面是的路哎托你都说呗西龙用那种没必的但先不来路的这种都来的皮亚来给的修行那边啦，今朝都也不咋地，培养不咋个都修行那边，今朝都也无脑的、傻的，培养谁个都修行那边，今朝都也那龙哪的，培养也谁那龙哪个都修行那边啦，还得修行那波嘛，大林培养过，今朝都也抽他了呀嘛，今朝都来干部啊，修他嘛，今朝都也亏起、白起、借起的把抽他了咯，还什么别老婆。修行的乐根不瓦在的嘛，然后就都高门但宣的压力有透他了，声音我透他们，叫胆不的苗我透他们，泥拉我透他们，哈啦，叫声我透他们，修行的我的那个呢，后边的事情，不过对太胆太胆的罗宝哩，都那太胆太胆的那他哩嘛差多少，就都讲过，然后过夜看有他嘞。พยาธิคินะตาทมิสุเรอัตเถบวะเนพยาธิคินะโกบวะโกสาสุเรบวะลีเนจนุตุยัชิทาเรนามเณหุทาเรวุสินอุสาสินมุรุเนจนุตุชินตันนีโรอัตเถตันเนไทตันอีมะไทตันอีโซราเลเบจนุตุโกจนุตุเปียนเลต้งตะยามาผิดบาจนุตุเงินเยร้องอะเลเบจาบุบาเรอุเลจาบุบาเรมะไทตันเบเนยะอยู่ทาโลชิงเงเยจีเดโลโจเรเงเยจีมาบอနော်မထိုက်တန်ပဲနဲ့မဘာဟောပေါမိဘနေရာမဟုတ်ပဲနဲ့မိဘနေရာမှာသွားနေတာတို့အဘိုးဘွားနေရာမဟုတ်ပဲနဲ့ဘိုးဘွားကောင်းရင်မှာတက်နေတာတို့မထိုက်တန်ပဲနဲ့တက်နေတာတို့ကြောက်ရယူနေတာတို့ဆိုတာငရဲကြီးတယ်ဆိုတာဒါသဘောတဘာဝအဲ့ဒါလိုဖြစ်တယ်ဒီလိုကြောင့်မြင့်တဲ့အရာတစ်ခုကိုရောက်နေရှင်လို့ရှင်ထိုက်တန်ဖို့ကျင့်ရမယ်ထိုက်တန်အောင်နေရမယ်ထိုက်တန်အောင်ကျင့်ရမယ်ဆိုတဲ့အပိုင်းလေးတွေရှိတယ်ဒါကြောင့်ကျွန်တော်တို့တွေထိုက်တန်တယ်ဆိုတဲ့စကားနဲ့ကျွန်တော်ဘဝနဲ့ဘလောက်တန်းတာဒီကွာဟမှုရှိတယ်နိစ္စမှုရှိတယ်ဆိုတာကိုသုံးသပ်စဉ်းစားစေချင်ပါတယ်သခင်စုရဲ့သားသမီးသခင်စုရဲ့ကိုစားကိုဝါလို့ဆိုကြတယ်ကျွန်တော်တို့တွေထိုက်တန်ဖို့ကျွန်တော်တို့ကြိုးစားကြရအောင်လို့ကိုရရှင်ရဲ့နာမတော်နဲ့တိုက်တွန်းရင်းနဲ့အလုံးကိုဖျားသခင်ကောင်းကြီးပြပါစေလို့